ติเมะดิเตมาเลอัจฉาปาวินเดดาบิเมะซินาโซโยมากวายงจิเมะต้องส่งทั่วพื้นที่ใจเอาเมะมากกอเนกูกังๆสู่ได้ทะเช่นเลยบ่อะทะเช่นมาอ้ออ่าตูรอเนกูยงจิเนเนี่ยตะคูไปเด้พี่ออกมาร์เก็ตเนี่ยแล้วต่อยายมาสรอกအဲ့လိုမျိုးရိုက်ဖြစ်အကိုပြီးတော့ခေါ်ပြီးတုံတဲ့အတွက်ကိုအဲ့ဒါကျေးဇူးအရင်တင်ပါတယ်ပြောတကယ်လဲကိုလည်းကြိုးစားခွင့်ရခဲ့တယ်လှုပ်လိုက်လှုပ်ပြခင်းတယ်ဒါပေမဲ့ကိုကတော့တိတ်အားမရခဲ့ဘူးပေါ့ကိုတိတဲ့အများကြီးလုံနိုင်ပါလားနောက်ထပ်တော့ကျွန်တော်တိတဲ့ကကြိုးစားတော့ပါမယ်လို့ market ကအရင်လှတယ်အရင်လည်းသဘောကောင်းတယ်အရင်ချော်တယ် market ကလည်းကိုအမားတယောက်လိုဖြစ်နေတယ်အမားတယောက်လိုဖြစ်နေတဲ့အတွက် market ကတော့အများကြီးတင်ပြပေးပါတယ်အများကြီးလည်းကိုပေါ်လည်းကောင်းတယ်လက်တွဲလည်းခေါ်တယ်အဲ့တော့ကိုကလည်းအတတ်နိုင်ဆုံးတော့အခုကမကင်းဆိုတော့မကင်းအရှင်ကတော့ရှိနေတော့ကိုကနည်းနည်းတော့ကြောက်တာပေါ့ဘာလို့ကိုကအဲ့လိုဝါရင်နဲ့တရားနုပညာရှင်တယောက်နဲ့ကိုကပို့ပြီးလက်တွဲလောက်ခွင့်ရတယ်ရတဲ့အချိန်မှာကိုကနည်းနည်းလေးတော့မကင်းကိုရှိနေရရှိတယ်ဒါပေမဲ့အတတ်နိုင်ဆုံးအဲ့ဒီစိတ်ကိုလည်းဖြည်းဖြည်းဖြောက်ပြီးတော့အတတ်နိုင်ဆုံးဒုစီယံနဲ့ယူတင်တာလေးယူပြီးတော့အကောင်းဆုံးဖြစ်အောင်ကြိုးစားတော့ပါမယ်ဖိဘက်တရားတော့ပိတ်တဲ့ကိုကိုအားမရဘူးဒါပေမဲ့အားမရပြီမဟုတ်ငါမှမဟုတ်အားပေးနေရပိတ်တဲ့ကြီးကမဟုတ်ဘာပဲဖြစ်ဖြစ်ငါ့ကိုအမြဲတမ်းရက်တည်ပေးမယ်ကိုနောက်မှအမြဲတမ်းရက်တည်ပေးမယ်ဆိုတော့အဲ့စိတ်လေးတစ်ခုနဲ့ကိုကငါနောက်တက်ရှေ့လျှောက်ဖို့အတွက်ခွန်အားတွေအများကြီးဖြစ်လာတယ်ဒီထက်မကဆက်ပြီးကြိုးစားမယ်ကိုဘလောက်ပဲလဲကျသွားရင်ငါမှမဟုတ်အားပေးနေတယောက်ရှိသေးရဲ့အဲ့တယောက်တည်းကလောက်အောင်မှာပဲငါဘယ်တော့မှဇွဲမလျှော့ပဲငါဆက်သွားနေမယ်ဆိုတဲ့စိတ်လေးကျွန်တော်ဖြစ်လာပါတယ်အဲ့လိုမျိုးဝေဖန်တိုက်ခိုက်လာတဲ့အချိန်ကျရင်တော့အဓိကကျွန်တော်ရဲ့ကျွန်တော်လုပ်တဲ့ပုံစံလေးကတော့ကျွန်တော်ဖျားတရားလေးလုပ်တဲ့စိတ်ကိုအေးချင်အောင်ထားပြီးတော့အဓိကတရားလေးနာပြီးတော့ကိုယ်စိတ်ကိုဖြူစီအောင်လေးထားပြီးငါဘာလို့ဒီလူဘဝဖြစ်လာတဲ့ခန္ဓာလေးမှာဘာလို့အမုန်းတွေပွားပြီးငါစိတ်သက်တွေကြာနေမှာလဲအဲ့တော့ကိုယ့်ဟာကိုယ်စိတ်လေးကိုအေးချင်အောင်နေတယ်ကိုယ်စိတ်လေးကိုအေးချင်အောင်နေတယ်အေးချင်အောင်နေပြီးမေတ္တာလေးထားပြီးတော့ဒီလိုပဲမတိကြအောင်ဆောင်ပြီးတော့အကောင်းမဲ့မြင်ပေးလိုက်ပါတယ်ဟုတ်ကျွန်တော်အားပေးနေပိတ်ကြကြီးအားလုံးတယောက်ချင်းကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ပိတ်ကြကြီးလည်းအခုကကျွန်တော်တို့အခုကျွန်တော်နောက်ထပ်တစ်ခုပြောချင်တာအခုကကျွန်တော်တို့ဒီဒီ viral ကိစ္စပေါ့ viral လည်းဖြစ်နေရဆိုတော့အားလုံးလည်းအဲ့ viral နဲ့ပတ်သက်ပြီးတော့လည်း queue ဆိုင်ကြပါလို့အားလုံးလည်းစိတ်ကြမ်းမှချင်းစိတ်ချမ်းသာချင်းကိုယ်ကြီးချမ်းသာချင်းနဲ့ပြည့်စုံကြပါစေ